ဒီနေရာကတော့ဒီရေရောမီရောဒီသဘာဝတိုင်းရှိနေဟုတ်ဒီမီကလည်းရှို့ရမီမဟုတ်ဘူးတဲ့သဘာဝတိုင်း24နိုင်ရှိနေပြီးတော့ဒါတို့လာကြည့်ကြပါဒီနေရာကသဘာဝတိုင်းမီလောင်နေတာဆိုပြီးတော့ရေရဲ့မီရဲ့ရှိရနေသဘာဝတိုင်းရှိရော or fire and water spring ဆိုပြီးတော့ဒီနေရာ1900တခုနေမှာဒီဘုံကြီးတစ်ပါးအားနေပြီးတော့စာတွေ့ပြီးတော့ဟိုပါပေါ့ဒီဟာလည်းဒီမြို့ရဲ့ tourist site တခုပါပါတယ်ဒါအဲ့လိုမျိုးတဘာဝတိုင်းမီးဆောင်နေအောက်မှာသူက natural gas ရှိရလို့ပြောတာပေါ့ဘုံကြီးညာဒီလိုအေးအေးကြဲကြဲလေးသူတို့လူစားနေအဲ့တော့သူကလည်းမေးရတယ်